အေယာဝတီကန်းနေဘက်ကအလွမ်းတေးသမားလေးဥရှင်ကြီးဆိုတာတပါးပေါ်လာပြီ ကိုမင်းအောင် စကားမဆက်ဥရှင်ကြီးတင်သေးလားမင်းတို့ တင်တာပေါ့ မတင်နဲ့တော့ ဘာဖြစ်လို့ ဥရှင်ကြီးမရှိတော့ဘူး ဟဲ့ဘယ်ရောက်သွားတာ နာခိတိုက်တာဘယ်ရောက်သွားမှမသိဘူး ဟုတ်လား ခင်ဗျားတို့စဉ်းစားကြည့်လေမိမနာကျုံနဲ့ကျွန်းညိုကြီးတော့ကုန်တယ်ဆိုမှဒီကောင်ဘယ်နာသွားနေလဲတွေ့ကြည့်လေ ဟုတ်လိုက်လေ အဲ့ဒီမှာမရှိတော့ဘူးဗျာအညာဘက်ရောက်သွားပြီ ဟဲ့ဘယ်ရောက်သွားတာ ပေါက်တုံမြိုင်တို့ရေနံနှွေးပေးမှငါသွားတွေ့တယ်ဗျာ ဟုတ်တယ် ငုတ်တုတ်ကလေးထိုင်လို့လက်ထဲမှာလည်းမဲဒလင်းအစုပ်ကလေးပိုက်လို့ စောင်းပိုက်က စောင်းကနာခင်းနဲ့ပါသွားလို့တဲ့မဲဒလင်းအောင်တွန်တေးဆုံးအောင်ရှာငားလာတာတဲ့ ဟောဖြစ်ရလေချင်း ဖြစ်မှဖြစ်ရလေပခုတ်ကူတရာလည်းကျိုးတော့မျောပြီးပြန်ပါလာရင်အေယာရီတိုင်းနဲ့ရောက်ရင်တော့ဥရှိမှမသိရင်ဆုံးမတင်တော့ဒီကောင်တော့ငတ်ပြီအဲ့တော့ဥရှိအတွက်ဆိုပြီးငါကိုယ်ပိုင်တချင်းတို့ရေးပေးခဲ့သေးတယ်ဗျာရေးပေးခဲ့တယ်စောင်းကလေးကိုမလူရဲ့ပြင်းနဲ့နေရာကြွခဲ့ရတယ်ရင်ငံပိုင်တခင်မဝနဲ့နှဥရှင်ရဲ့အေယာဝရီမမနေတော့ဘူးကွယ်နာခိကြောက်လို့အညာလို့လစ်တော့တယ်စောင်းကလေးကိုပိုင်လူရဲ့ပြင်းနဲ့နေရာလိုက်ခဲ့ရတယ်ရင်ငံပိုင်တခင်မဝနဲ့နှဥရှင်ရဲ့အေယာဝရီမမနေတော့ဘူးကွယ်နာခိကြောက်လို့အညာလို့လစ်တော့တယ်တောက်ဆက်မလုံးနဲ့တော့ဒီ9လပိုင်းနဲ့ဖြာပုံသွားမှာတဲ့တဲ့တိုးငါလည်းမကယ်နိုင်ဘူးအဲ့ဒါတော့